ကျွန်တော်အနေနဲ့ကအဘဒုကိုပြောချင်တာကမိမိကဘာအလုပ်မဆိုလုပ်တဲ့အခါမှာခုနပြောခဲ့တဲ့အချက်တွေကိုအဘဒုတွေစဉ်းစားကြည့်စဉ်းစားပြီးတော့ကိုယ့်ကိုယ်ကိုမိမိရဲ့ဟန်ဆောင်မှုမဖြစ်ရအောင် အဲ့တော့ဒီအီဘာဒတ်တွေနမတ်ပတ်တဲ့အခါမှာစိတ်ကိလောက်တဲ့အခါမှာအထူးသဖြင့်အဘဒုဒီနေ့လုပ်နေရမှာနမတ်ပတ်တော်မူစိတ်ကိလောက်အော်ဒီဟာကိုလုပ်တဲ့အခါမှာနံပါတ် 1 လမ်းညွှန်မှုပေးခြင်းတာကမိမိကအခုနပြောခဲ့တဲ့အီဘာဒတ်တစ်ခုကိုလုပ်မယ်ဆိုပထမဆုံးငါဒီချိန်မှာငါဒါကိုစပယ်ရှယ်လိုက်စ်မယ်သူကိုပရာတိုက်စ်လုပ်ပြရပရာတိုက်စ်လုပ်မယ်ဆိုဒါဟာငါ့အတွက်အရေးကြီးဆုံးအလုပ
ကိုရအောင်ငါဖတ်မယ်အဲ့လိုဟာမျိုးဥမာကျွန်တော်တို့ပြောတယ်ဆိုတာငါကိုရအောင်ဖတ်မိမိမှာဆန္ဒတစ်ခုတစ်ခုရှိတယ်အဲ့ဒီဆန္ဒကိုဖြည့်ခြင်းဖြည့်ခြင်းပါလို့မယ်ဆိုတာငါကိုပေးတာဆိုတာယာစင်ပေးတယ်ဆိုတာဖတ်တာပေးတယ်ဆိုတာဝါကီယာပေးဆိုတာတကားဘုန်းပေးတယ်ဆိုတာမလုပေးရလေးတဲ့တိတိဖတ်ကဘာကြီးရဟိုဘက်ကနဲ့ဒီဘက်ရောက်သွားတယ်မိုးကမြေဖြစ်ပြီမြေကမိုးဖြစ်ပြီရအောင်ပါတနေ့မှဒီငါးခုမဖတ်ရင်ကိုကမဖြစ်ဘူးဆိုတော့ prioritize ဆိုတာသူ့ကိုဦးစားပေးပြီးနံပါတ်၁ချက်လုပ်ပြီနံပါတ်၂ချက်ကဘာလုပ်ရမလဲဆိုရင်အဲ့လိုဖတ်နေတဲ့အချိန်မှာကိုယ့်ကိုအနောက်ရှက်ပေးမယ် distraction တွေလို့ပြောအနောက်ရှက်တဲ့အကုန်လုံးကိုဖြတ်ချလုံးဝအာရုံမပေးနဲ့ဟိုလူလာဒီလူလာဘာခင်ဗျားကြောက်ကို၅မိနစ်နေမှခေါ၁၀မိနစ်နေမှခေါဒီကြားထဲမှာ I am not free ကိုယ့်ကိုယ်ကို discipline တခုလုပ်ပြီးတော့တွေ့တယ်အဲ့ဒါမျိုးလို့နံပါတ်၃ချက်ကကြတော့ပါလေအဲ့ဒီလိုလုပ်ဖို့အတွက်ကိုဥမာကိုယ့်ရဲ့အလုပ်ကနိုင်ဘက်လောက်ကြာတယ်ဆိုရင်ဆရာနိုင်ဘက်ကတော့ချက်ချင်းလုပ်လို့မရမရရင် no problem 7 minute လောက်နဲ့စကြိုးစားကြည့်5 minute လောက်နဲ့ဒီ5 minute အတွင်းမှာဘယ်သူပဲငါလာခေါ်ခေါ်အဖေခေါ်ခေါ်အမေခေါ်ခေါ်တငယ်ချင်းခေါ်ခေါ်အကိုခေါ်ခေါ်ညီခေါ်ခေါ်ငါမသွားဘူး5 minute လောက်စပြီးတော့ train လုပ်ကြည့်လုပ်ကြည့်လို့ okay တယ်ဆိုရင်ရှေ့ဆက်ပြီးတော့ဒါကိုနိုင်ဘက်သွားဘာမှပြဿနာမရှိဘူးအဲ့ဒါနံပါတ်၃ချက်ကိုပြောနံပါတ်၄ချက်ကကြတော့ပါလေဆိုရင်ဥမာအဖြစ်ကိုကရက်၄၀ဖတ်ရက်၄၀ deadline တခုထားတယ်ဘုနဲ့ပြောအဲရက်၄၀ deadline မှာတနက်တနေ့ကိုကိုကဥမာအရှာပြင်းရုံးလုံးလဲပြီးသွားတယ်ဘုနဲ့ပြောလို့ဘရူမလန်ကတော့ disturb လုပ်တော့အဲ့တော့အဲ့ဒီအချိန်လေးမှာကိုကကိုရဲ့ deadline လေးကိုထားဒီနိုင်ဘက်ကငါဒီအတွက်ပေးကိုပေးမယ်ဘရူကမှမပေးဘူးဒီအတွက်ပေးမယ် deadline တခုထားတယ်ကိုနိုင်ရနဲ့နေပြီးတော့ကိုနိုင်ခွဲဒါမှမဟုတ်ဆယ်နိုင်ရနဲ့ပြီးတော့ဆယ်နိုင်ခွဲငါတဆယ်နိုင်ခွဲဆိုတာနဲ့ငါ8ဆယ်နိုင်ဘရုမတကားမပြောတော့ဘူး That's it ကိုရဲ့ appointment ဘာညာအကုန်လုံးကိုဖြတ်ဖြတ်ပြီးတော့အဒီအစားကိုထားဖို့အတွက်ရေးချင်နံပါတ်5ချက်ကကြတော့မိမိရဲ့ goal တစ်ခုကို set up လုပ်ရငါရက်40ဒါကိုပြီးအောင်ငါဖတ်ရက်40အတွင်းမှာလုံးဝမပြတ်စေအောင်ဘဒူလာလာဘဒူပဲဘာဖြစ်ဖြစ်ဟိုတာရေးပဲဖြစ်ဖြစ်နာရေးပဲဖြစ်ဖြစ်မိမိရဲ့ goal ကို set up လုပ်ဒီကနေလုံးဝမရှိဘူးဆိုတာကိုကိုကတည်ရှာမှတ်ထားပြီးတော့လုပ်ဖို့အရေးကြီးတယ်ဒါနံပါတ်5ချက်နံပါတ်6ကကြတော့ဗာလဲဆိုလို့ရှိမိမိရဲ့ ibadat လုပ်ရမယ်နေရာလေးကိုမိမိရဲ့ ibadat ရဲ့ place လေးကို set up တည်ရှာလုပ်တာဘာကြောင့်လဲကိုကမြင်နေဒီနေရာလေးကိုမြင်နေအဲ့ဒီနေရာလေးကကိုယ်သတိပင်နေဟာဒါငါနမတ်ပတ်တဲ့နေရာငါဒါဇကေလုပ်တဲ့နေအဲ့ဒီနေရာလေးမှာကိုယ့်ရဲ့ဂျန်နီမတ်လေးကိုခင်အမွှေးနန္တာလေးတွေထားတာတန်ရှင်းရေးကိုနေ့တိုင်းလုပ်တခါတည်းတပစ္စည်းတွေဖုံနေညာတွေလက်တခါတည်းရေဘက်ကလေးတွေပါလေးတွေတေချာတိုက်အမွေးချိုင်လေးပါညာလှုပ်တာအဲ့တော့အဲ့ဒီ work place လေးကကိုယ့်ကို remind လုပ်တယ်ဟာငါဒါလည်းလုပ်ကိုလုပ်ရမယ်ဒီနေရာလေးရှိရမယ်အဲ့ဒီ work place ရဲ့အပေါ်မှာစာအုပ်စင်လေးရှိမယ်အဲ့ဒီမှာ Quran link ကထပ်ထားဆိုတော့ဒါလေးကကိုယ့်ကို remind လုပ်နေတဲ့အတွက်အဲ့ဒါကြောင့်မလို့ကိုယ့်ရဲ့ဒီ work place ကိုပေါ့နော် ibadat ရဲ့ place လေးကိုကအဲ့ဒါလုပ်လို့လည်းရတာကိုကျွန်တော်တို့တွေ့ရတယ်နံပါတ်9အချက်ကပါလဲဆိုရင်ငါဒါကိုရက်40တိတိဖတ်ပြီးပြီဆိုကိုကိုကို reward လုပ်ပါကိုကိုကိုဘယ်လို reward လုပ်ရမလဲရက်40ပြည့်သွားပြီအယ်လ်ဟမ်ဒူလာအေကာမောချာငါ့ကိုအလ္လာဟ်ရှင်မြတ်ဘာရကတ်ပြီးတော့အလ္လာဟ်ရှင်မြတ်ငါ့ကိုအဲ့ဒီရက်40ပြည့်တဲ့နေ့ကြလို့ရှင်ဘာလုပ်မလဲဒီလားဖကီ17ယောက်လောက်ကိုခေါ်ပြီးတော့လေကောင်းကောင်းသူတို့ကိုသမင်း17ပွဲလုပ်ပြီးတော့ကျွေးလိုက်ပြီးရဲ့အဲ့တော့ကိုလည်းစားသူတို့ကိုလည်းကျွေးဒါမှမဟုတ်ကိုတငယ်ချင်းတွေကလာကွာတင်းနေအစကရင်စားမယ်လပေးတောင်းမယ်ဓာတ်ပေါက်ကျွေးမယ်ပါဗီလိုလေမေးကြတယ်
ငါဒီနေ့ successfully ငါရဲ့ရက်40အမှတ်တခုငါပြီးသွားဒီနေ့လူတွေအဲ့ဒါမပြောဘူးငါဆံမှုပွဲအောင်သွားတယ်ငါထီပေါက်သွားတယ်ငါယာတုရသွားတယ်အဲ့ချိန်ကျအကြီးကျယ်သူပြောမယ်ဘဒုမတ်ဒီနေ့နမတ်ကုရ်အန်တစ်ကျိန်ဖတ်သွားတဲ့အတွက်ကြောင့်မလို့ဟာလာကုရ်အန်တစ်ခတ်တံပြီးသွားတဲ့အတွက်ကြောင့်မလို့အဲ့ဒီအပေါ်မှာခြေခြေနဲ့နဲ့နဲ့တခါလေကြောညာတွေလှုပ်ပြီးတော့ဟောခုနပြောခဲ့သလို This is the အဲ့ဒါကြောင့်မလို့ပြောတာကိုကိုကို reward လို့ပို့အရေးကြီးနောက်တစ်ခုကကြတော့နံပါတ်၈အချက်ကကြတော့အဲ့ဒီနိုင်ဝဲအချိန်ပေးပြီးဖြတ်မဲ့အထက်မှာကိုကအဲ့ဒီလိုလုံနိုင်တယ်ဆိုတော့ picture တစ်ခုကိုကောင်းထဲမှာကိုက visualize လုပ်ဖို့အရေးကြီးတယ်။အဲကိုစိတ်ထဲမှာကိုမြင်လိုက်ပေါ့အေးငါဂျန်နီမတ်ပေါ်မှာထိုင်နေတယ်နိုင်ဝဲတိတိငါထိုင်ပြီးလုံနေတယ်ဆိုတော့ဒီ visualize လုပ်လိုက် mindfulness ကိုကိုကလုပ်တာဧကမောချအပြည့်ဒီဥစ္စာကဒီထဲမှာသွားပြီးတော့ဖြစ်နေလိမ့်မယ်နံပါတ်ကိုအချက်ကကြတော့ဗာလဲဆိုလို့ရှိရင်အဲ့ဒီ10နိုင်ရက်နဲ့10နိုင်ခွဲအချိန်ပေးပြီးပြီးပြီး finish 10နိုင်ခွဲဆိုကိုကကိုကိုကိုဆုံးမလိုက်ငါတော့ဘရူးနဲ့မှစကားမပြောတော့ဖုန်းလည်းမပွတ်တော့ဘူးငါ go to sleep ပဲလုံးဝဧကမောချငါ go to sleep မှတ်ထားတော့ဒီနေ့ဆရာတို့ practice မှာကြည့်တဲ့အခါကျတော့ညကိုအေးရဝအောင်အိတ်တဲ့လူကနောက်နေ့ကျရင်လည်း energy အပြည့်ရှိတယ်အလုပ်ထဲမှာလည်းအလုပ်လုပ်ရတာကောင်းတယ်သွားတဲ့အခါလာတဲ့အခါမှာ energy ရှိတော့လေနေရာတကမှာအဆင်ပြေတာကိုဆရာတို့တွေ့အဲကြောင့်မလို့ကိုကတတ်နိုင်လို့ရှိရင်ဆောတော်လေးအိပ်ဖို့အတွက်ကိုအရေးကြီးတယ်။နံပါတ်30အချက်ကကြတော့ပါလေအဲ့ဒီအမလ်အဘဒတ်ထဲမှာအာယုံရောက်ဖို့အတွက်ကမိမိကကြမ်းမာဖို့လိုတယ်။မိမိရဲ့ကြွက်သားတွေပါရင်းညာတွေအမြဲတမ်းအဆင်ပြေဖို့လိုတယ်။အဲ့တော့မနဲ့ကြလို့ရှိရင်ဖြစ်နိုင်လို့ရှိရင်နည်းနည်းလေးလမ်းလေးပါလေအပ်တော့ရှောက်ပေးနိုင်လို့ရှိရင်ကောင်းတယ်exercise လေးပါလေလုပ်ပေးနိုင်လို့ရှင်เนาะ it is very good ပေါ့เนาะအဲ့တော့အဲ့လိုမျိုးလေးလည်းကျွန်တော်တို့လုပ်နံပါတ်7အချက်ကကြတော့7ပေါ့7အချက်ကကြတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှင်ကျွန်တော်တို့ကဒီကိုယ့်ရဲ့ဒီအမလ် ibadat ကိုလုပ်တဲ့အခါမှာ environment ကိုလေ distract free environment ဆိုတာအားပြည့်နေရာမှာအိမ်မှာရှိတဲ့လူတွေပါရင်းညာတွေအကုန်လုံးကိုပျော်ပြထားအဲ့ကျွန်တော်ဖတ်တဲ့အချိန်မှာသမင်းလဲလာမချွေးနဲ့လဖေးလဲလာမတိုက်နဲ့ရေလဲလာမချကြိုတင်ပြီးတော့ရေကကိုကကို့နာမှာရေပလင်းလေးနဲ့ချတာအဲ့တော့ဒီ distract လို့ပြောတယ်ပတ်ဝန်းကျင်ကကိုကိုအနောက်ရှင်မပြေးနိုင်အောင်ကိုကအဲ့ဒါကိုလုပ်တယ်နံပါတ်7အချက်ကကြတော့ကိုကိုနိုင်ကလည်းဂယူဆိုင်ရမယ်ကိုရဲ့ tablet ပဲဖြစ်နေဖြစ်နေဖုန်းပဲဖြစ်နေဖြစ်နေ Instagram ပါညာအကုန်လုံးကို off လုပ်တယ်တနည်းအားဖြင့် aeroplane mode မှာထားပြီးတော့ကိုယ့်ရဲ့ ibadat ကိုလုပ်ပြီးတော့ကျွန်တော်တို့အရေးကြီးနော်နောက်ပြီးလို့ရှိရင်ကျွန်တော်တို့ကခုနပြောခဲ့တဲ့ဒီအဲ့လိုလုပ်တဲ့အခါကျတော့ပတ်ဝန်းကျင်ရဲ့ interruption လို့ပြောတယ်ကျွန်တော်တို့အနောက်ရှက်ပေးမယ်လူတွေအနောက်ရှက်ပေးမယ်အတန်တွေအနောက်ရှက်ပေးမယ်ဒီအန္တရာယ်ခြင်တို့ဘာတို့ညာတို့အဲ့ဓာတွေရနေနေပြီးတော့ကျွန်တော်တို့ကာကွယ်မှုရတဲ့အတွက်ကျွန်တော်တို့အကဲကဲဒီကပြည်လဲနိုင်တာပေါ့နော်ဆိုတော့အဲ့ဒီ12ချက်ကိုအပ်တူတေတချာမှတ်ထားပါမှတ်ထားပြီးတော့ဒီပုံမှာဂယုတဆိုင်နဲ့လုပ်မယ်ဆိုရင်ကျွန်တော်ထင်တဲ့အဲ့ဒီချိန်ကျရင်ဘာဖြစ်လာမလဲဆိုတဲ့အခါကျတော့ကိုယ့်ရဲ့ဒီ focus ကကိုယ့်ရဲ့အမလ် ibadat ထဲမှာအပြည့်အဝရောက်လာလိမ့်မယ်အဲ့တော့အမလ်လုပ်တဲ့အခါမှာလည်းကျွန်တော်တို့ကတေတချာချာဒီပုံမှာဂယုတဆိုင်နဲ့ဥပမာဇီကရ်လုပ်တယ်ပဲထာတာကုရ်အန်ဖတ်တယ်ပဲထာတာနမတ်ဖတ်တယ်ပဲထာတာဒီပုံမှာလုံးဝ focus နဲ့ concentration ရတဲ့လူကဘာဖြစ်မလဲဆိုလို့ရှိရင်သူ့ရဲ့ soul ကလေလုံးဝတခါတည်းဟာလာဟိုငြိမ်သက်သွားမှာကိုကျွန်တော်တို့တွေ့မယ် silent ဖြစ်လာလိမ့်မယ်ပြီးလို့ရှိရင်သူကလုံးဝ concentration အပြည့်ရလာလိမ့်မယ်အဲ့လိုဟာမျိုးရ40ဟာမျိုးကျွန်တော်တို့တေတချာ view site ပြီးတော့ amal ibadat ကိုဖတ်မယ်ဆိုရင် up to ji နေဒီဂျားတွေတဲ့မှာပဲအခုနပြောတဲ့ကြာရက်တွေထဲမှာပဲအလတ်ပကံနဲ့အပ်တူ contact တွေလောက်လာနေဟာငါဒီနေ့ဒီအိမ်မဲ့တယ်ငါဒီနေ့ဒါတွေ့လိုက်ရတယ်ငါဒီနေ့တီးလိုက်ရတယ်တီးလိုက်ရရင်မိတီးရတဲ့အိမ်မဲ့ကလေးတွေကိုကို့မှာဒိုင်ယာရီထဲမှာရေးထားငါဒါလေးမဲ့တယ်ငါဒါလေးမဲ့တယ်ငါဒါလေးမဲ့တယ်အဲ့လိုရေးပြီးတော့မှတ်ထားတဲ့လူတယောက်ကြတော့ဘာဖြစ်လဲဆိုရင်နောက်အိမ်မဲ့တွေက keep coming ဆက်ပြီးတော့လာတာကိုကျွန်တော်တို့တွေ့ရတယ်အခုနပြောခဲ့သလိုပြီးပြီးရသဘောမျိုးလေးနဲ့အာငါမတ်တယ်မန်နေဂျာမသိတော့ဘာဖြစ်လို့လဲသိလားအပ်ကအခုနပြောခဲ့သလိုအပြည့်မီမိုရီကိုအပ်ကဘယ်တော့မှအလုံးမပေးဘူးဒ
تبوا أبي serious level كا مشي را قطويا. أرو serious level شيء را لطيا كا أكو دينسيا training بيرة كاما. بالو يا له. أي مكليري كو ماتها يا. ساو تما ماتا. ساو كو بيان بيان بيرجي. سيارو سنين تالاو تيكا سيارو training بيرة. أرو أميران كوي دي ماتانة ما. أو لونغيرة أنين نسيا تونسيا ليزه كا. أي مدي كودري سيارو توي جيدها راري تويا. سو إيرا ريكا دينه ကိုယ့်အရှိမတကယ်ကိုတွေးနေရတယ်ဖြစ်နေရတယ်ပြုနေရတယ်ကိုစာတင်နေတယ်ငငယ်တုန်းကမှတ်ခဲ့ကျောင်းသားဘုရားမှာစာတင်နေသလားဖြစ်မဖြစ်နိုင်ဘူးလေအဲ့တော့ဒါမဲ့ဒီနေ့အချိန်ကြာတဲ့အခါကျတော့စာတင်နေရတာကိုကျွန်တော်တို့တွေ့ရတယ်။ဥနာပြောလို့အရင်တော့ဆရာတို့လေထဲမှာပြန်လာကိုတွေ့ရတယ်။ဒီနေ့လက်တွေ့ဘုရားမှာတကယ်လေးမြန်စီးပြီးတော့အဂတ္တရဲ့မှာဆရာတို့တောင်းနေလာနေတာကိုဆရာတို့တွေ့
တွေ့ရတယ်။အခုနပြောခဲ့လို့တကယ်တက္ကသိုလ်ကြီးတွေမှာစာတင်နေရတယ်ဆိုပြီးတော့ဆရာတို့မြင်တာပေါ့။အဲ့တော့နောက်တော့ခုနပြောခဲ့သလိုလက်တွေ့ဘဝမှာဒါတွေကတကယ်ဖြစ်လာတာတွေကိုဆရာတို့တွေ့ရတယ်။ဆိုတော့ဒါတွေဟာအလဟတ်အချင်းနဲ့မဖြစ်ဘူးဘဒုဟာကျိုးသားလဲအဲ့ဒီလူဟာတကယ်ကိုရတယ်မန်ဂျက်ဒဝဂျက်ဒဘဒုဟာကျိုးသားလဲအဲ့ဒီလူဟာအမှန်တကယ်ကိုအောင်မြင်မှုရရှိတာကိုတွေ့ရတဲ့အတွက်ကြောင့်ဘဒုမဆိုတကယ်မိမိရဲ့အိဘာဒတ်တွေကို seriously လုပ်မယ် for sure မဟုတ်ဘူး professional level ရအောင်တကယ်ဟာလာတွင်ကျဲတဲ့တိကျတဲ့နောက်ပြီးလို့ရှင်ပြေးဝတဲ့ပုံစံနဲ့အမှန်လုပ်မယ် seriously လုပ်မယ်lower the level ya on lo me e kan mo cha di lu ri ya aw myin mae du ri phit de cha sedana mitta tara tya ri she we tha ga pyo cha yin de be ni gung chho a ba de wa khir dawana anil hamdulillahi rabbil alamin assalamu alaikum wa rahmatullahi wa barakatuh wa alaikum assalam wa rahmatullahi wa barakatuh ma sha Allah ma sha Allah ma sha Allah ji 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 sha Allah